အခုဆက်ပြီးတော့ Northern Zin ရဲ့ vlog အစီအစဉ်ကိုတင်ဆက်ပေးခြင်းပါတယ်။ COVID ကူးစက်မှုကြောင့်အသွားအလာတွေပိတ်ထားတဲ့ထိုင်းနိုင်ငံမှာနိုင်ငံသားခီးသွားတွေကိုပြန်လက်ခံနေပြီဖြစ်ပြီးတော့ Northern Zin တွားရောက်လည်ပတ်နေပါတယ်။ချင်းမိုင်မြို့လမ်းဘေးကဈေးဆိုင်တွေမှာဝယ်ဆားတဲ့အတွေ့အကြုံတွေကိုတော့ Northern Zin ကဒီအစီအစဉ်မှာတင်ဆက်ပေးထားပါတယ်ရှင်။အားလုံးပဲမင်္ဂလာပါ Sin Vlog စီစဉ်လေးကနေပြန်လေးဆွေးစားလိုက်ပါတယ်အရှိကြောင့်အာရှနိုင်ငံတွေက street food ဆိုတော့လမ်းဘေးစားစာတွေနဲ့ကမ္ဘာတစ်ဝန်းလုံးမှာနာမည်ကြီးပါတယ်အခုသစင်လည်းညစီမှာရနိုင်တဲ့လမ်းဘေးစားစာတွေကိုတင်ဆက်သွားပေးမှာဖြစ်ပါတယ် How much this like this how much 25 okay one please ညစီရဲ့ထူးခြားချက်ကဟင်းလျာပေါင်မြောက်များစွာကိုရွေးချယ်နိုင်တာရယ်ပုံမှန်စားတောက်ဆိုင်တွေမှာစားတဲ့ဈေးထက်အဆမတန်ချိုးပြီးတော့ကိုလိုချင်တဲ့ရတာကိုစိတ်ကြိုက်ပြောပြပြီးချက်ပြုတ်ခံလို့ရတာပဲဖြစ်ပါတယ်ဈေးညစာစားချင်ရပါပြီစီပေါင်းဖတ်ထားရပါရန်ကုန်ရတာရှိရဲ့ချင်းသားကိုတပွဲကိုပေါ့နော်ပတ်50ပဲနေရတယ်အာတရက်ဒီကောင်းရင်ကိုနို့နဲ့ပေါ့နော်အဲ့ဒါတစ်စင်စားပါမယ်ဒါတော့ ice cream ဖြစ်ပါတယ先哭媽媽哭著背啊所以巴貝薩一樣古哦 fresh 背的不喏一樣古帶葉了呢好吧嗯好了快查一下比說的第一個你查吧所以我哭了又又退下來哎那我想來吧你我的阿姆丘多呗嗯爹爹啊聖德龍丘你啊呗比較靠近啊咧西你啊呗可是阿婆嘛天啊咧我弄個的阿姆丘的多呗這個弄呀咋呗但沒哦處爺爺嘛好的多呗好吧我那可以玩了呗ရှင်ကိုအဓိကထားပြီးတော့ရတာရှိတဲ့လမ်းဘေးဆဆတွေကိုဈေးချိုချိုသာနဲ့ရောင်းပေးတဲ့ညစီ vlog လေးကတော့ဒီလောက်ပါပဲနောက်ပတ်ပြန်လည်ဆက်တွေ့ကြပါစို့